မြတ်တကူအချိန်ဖြစ်ပါစေ။ကျွန်တော်အားလုံးပျော်ရွှင်နေတဲ့အချိန်မှာစားစရာတွေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်အတက်နိုင်ဆုံးအတူချုပ်ပြီးမှဝင်ငှချင်ပါတယ်။ဒီနေ့ကျွန်တော်တို့ကျင်းပနေတဲ့ဂရင်နှစ်တကူအစီအစဉ်ကအင်မတန်မှအတိတ်ပဲရှိပါတယ်။ဘာကြောင့်လဲဆိုရင်တော့ကျွန်တော်အားလုံးသတိထားမိလားတော့မသိဘူး။ကမ္ဘာပေါ်မှာလူမျိုးနွယ်စုတွေအများကြီးရှိတယ်။ဘာသာစကားတွေအများကြီးရှိတဲ့အထက်မှာကရင်လူမျိုးကိုဘုရားသခင်ရွေးကောက်တာဟာအံ့ဩပဲဖြစ်တယ်အထူးခြားဆုံးအထဲမှာပါတယ်အဲ့ဒါတော့တိလားမသိဘူးဒွန်ရစ်ချစ်ဆန်ရေးတဲ့စာအုပ်ဖတ်ဘူးလားမသိဘူး Eternity in Heart ဆိုတဲ့စာအုပ်ထဲမှာကရင်လူမျိုးအကြောင်းကိုရေးထားတယ်ဆိုတော့ဒီနေ့ကျွန်တော်အဲ့ဒီအကြောင်းကိုအနည်းငယ်ပြောချင်တယ်အဲ့ဒီကြောင့်ကိုမပြောခင်လေးမှာတန်းစာကနေပြီးတော့မှအခြေခံအနေငယ်ပြောချင်တာကဒီနေ့ဘာသာစကားတွေအများကြီးရှိနေတာဘာကြောင့်လဲဘလို့ကြောင့်မလို့လူမျိုးတွေကွဲနေတာလဲယဉ်ကျေးမှုတွေကွဲနေတာလဲအဲ့ဒီဘာသာစကားအမျိုးမျိုးကွဲတဲ့အကြောင်းယဉ်ကျေးမှုအမျိုးမျိုးကွဲပြားတဲ့အကြောင်းကိုလည်းတခြားစာအုပ်တွေမှာကျွန်တော်တို့ရှာရင်တိတိကျကျအဖြေမရဘူးတမချန်းစာထဲမှာတော့တိတိကျကျပြောထားတယ်။အာမင်။အာမင်။ပြီးတော့မှအဲ့ဒီလူမျိုးနွယ်စုတွေကိုယ်ပြားသွားတဲ့အထင်းမှာဖယားသခင်အလွတ်လွတ်တဲ့အရာကအံ့ဩစရာကောင်းတယ်။လူမျိုးတစ်မျိုးကိုရွေးကောက်ပြီးတော့မှဖယားသခင်ကဘာပေါ်မှာအံ့ဩပွေပြုတယ်။မြန်မာနိုင်ငံမှာကျတော့ကရင်လူမျိုးကိုဖယားသခင်ရွေးကောက်တယ်။အဲ့ဒီရွေးကောက်တဲ့အချောင်းရင်းကဒီနေ့ကျွန်တော်တို့မြင်နေရတဲ့2955ဆိုတာအဲ့ဒီကနန်းကတိတ်စိတ်ဝင်စားစရာကောင်းတယ်အဲ့ဒီ2955ဆိုတဲ့အကြောင်းအရာထဲမှာလျှို့ဝှက်ချက်တစ်ခုရှိတယ်နောက်ပြီးတော့မှကရင်လူမျိုးတွေရဲ့ဘုံတချို့ကကရင်လူမျိုးတွေဖြစ်တဲ့ဘုံမှာဘာပါလဲဆိုတာမသိဘူးအဲ့ဒါလည်းစဉ်းစားစရာကောင်းတယ်ဒီနေ့ကျွန်တော်အဲ့ဒီအချက်လေးတွေအားဖြင့်ဝင်ငှချင် There is interesting story aboutGod's plan and purpose for redeeming all the tribes. Amen. Why there are different tribes around the world? We can only see it in the Bible. The Bible clearly talks about God's plan for human tribes. And also, one of the interesting story, unique story about caring people, we can find in John Richardson's books.Concerning about the lost book. So I would like to share also how the caring people respond to the gospel of Jesus Christ. So this is very important time, not only for caring people, but also for mission, for different people groups. ဒီနေ့ကျွန်တော်ကရင်နှစ်တဲ့ကူကိုကျင်းပတဲ့အချိန်မှာကျွန်တော်မှပြောစရာစတိုရီကတော့အကြောင်းအရာလေးကတော့ခရင်လူမျိုးတွေအတွက်ပဲမကဘူးဖယားခင်ကလူမျိုးနွယ်စုတွေကိုအသုံးပြုပြီးတော့မှသူ့ရဲ့ဘုန်းတော်ကိုထင်ရှားဖို့သူ့ရဲ့သာသနာလုပ်ငန်းကြီးကိုဆောင်ရွက်တယ်ဆိုတဲ့အရာကိုပြောဖို့ကျွန်တော်ယူဆောင်လာတယ်ဒါပေမဲ့ကျွန်တော်ယူဆောင်လာတဲ့သတင်းစကားကတော့များသောအားဖြင့်တော့ကျွန်တော်စာဖတ်ခဲ့တဲ့စာအုပ်တွေကနေများတယ်ဆိုတော့တချို့ကတော့မှားရင်လည်းပြုပြင်ပေးလို့ရတယ်ဒါပေမဲ့တချို့ကမသိသေးဘူးဆိုရင်လည်းကျွန်တော်နောက်မှပြန်ပြီးမှဆွေးနွေးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီနေ့ပထမဦးဆုံးအချက်ကတော့ဒီနေ့လူမျိုးနွယ်စုတွေဘာကြောင့်ကွဲပြားတယ်လဲဆိုတဲ့အကြောင်းကိုကမ္ဘာဦးကျမ်းအခန်းကြီး17မှာကျွန်တော်တို့တွေ့ရတယ် Genesis chapter 11 verses 1 to 6ခဏလေးကျွန်တော်ပြန်မလို့ဖတ်ပါမယ်မြေကြီးသားအပေါင်းတို့သည်ဘာသာတစ်မျိုးတည်းစကားတစ်မျိုးတည်းရှိကြသည်ဖြစ်၍အရှိမျက်နာမှခရီးသွားသည်ဖြင့်ရှိနာပြည်၌မြေကြီးရာရက်ကိုတွေ့၍နေရာချကြ၏သူတို့ကလည်းလာကြအုပ်ဖို့၍ခိုင်မာစွာဖုတ်ကြကုန်အားဟုတယောက်ကိုတယောက်ပြောကြ၏ထို့သောကြောက်ရာ၌အုပ်ကို၎င်းသူတို့အရာ၌ရေညှိတစ်မျိုးကို၎င်းရပြီးလျှင်လာကြမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားမိကိုစိုးရင်၍မြို့ကို၎င်းမိုးကောင်းကင်သို့မြည်ရသောရဲတိုက်ကို၎င်းတီလို့သည်ဖြင့်ကြော်စောကိဋ္ဌိရှိစေခြင်းကပြုကြကုန်အံ့ဟုပြောဆိုကြ၏ထို့သောလူသားတို့တီလို့သောမြို့နှင့်ရဲတိုက်ကိုကြည့်ရှုခြင်းက
ထာဝရဘုရားဆင်းသက်တော်မူ၏ထာဝရဘုရားကလည်းကြည့်ရှုလော့လူတစ်မျိုးတည်းစကားတစ်မျိုးတည်းရှိသည်ဖြစ်၍သူတို့သည်ဤမှုကိုအဥပြုကြ၏ယခုခြံစီသမျှတို့ကိုအစည်းတမ်းရှိသူတို့ပြုကြလိမ့်မည်လာကြဆင်းသက်ကြကုန်အံသူတို့သည်အချင်းချင်းနားမလည်စီခြင်းကသူတို့စကားကိုရှုတ်ထွေးကြကုန်အံဟုမိန့်တော်မူ၏ထို့သောထာဝရဘုရားသည်သူတို့ကိုမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားစီတော်မူသည်ဖြင့်သူတို့သည်မြို့ကိုမတီးဘဲနေကြ၏တို့ဖြစ်၍ထိုမြို့၌ထာဝရဘုရားသည်မြေကြီးသားအပေါင်းတို့၏စကားကိုရှုတ်ထွေး၍သူတို့ကိုမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားစီတော်မူသောကြောင့်ထိုမြို့သည်ဘာဗုလုန်မြို့ဟု၍တွင်သည်။ ဤနောက်ကပတ်တော်အပြင်ဖျက်ရှင်ရောက်တိုင်းစကားပြောပါစေ။ဒီနေ့ကပ္ပဝုကျမ်း30မှာကြည့်ရင်နေယောဒဆိုတဲ့ပုဂ္ဂိုလ်ကဖျားကိုဆန့်ကျင်ပြီးတော့မှသူကမြို့ကိုတိဆောက်တယ်။ဖျားခင်ကနှောင်းကြီးလက်ထက်ပြီးတဲ့နောက်ပိုင်းမှာလူမျိုးတွေကိုပြန့်နှံ့စေပါလို့ပြောတဲ့အချိန်မှာဒီပုဂ္ဂိုလ်ကတော့ငါတို့မြင်းညာအရက်ကိုတွေ့ပြီရှိနာအရက်ကိုတွေ့ပြီဒါကြောင့်မလို့ဒီနေရာမှာငါတို့ရေညှိတစ်မျိုးကိုလည်းတွေ့တယ်အုပ်ဖို့ဖို့ရန်အတွက်ဤပညာကိုလည်းရရှိပြီဆိုခစ်တခစ်ပြောင်းသွားတယ်အဲ့ဒီခစ်တခစ်ပြောင်းတဲ့အချိန်မှာဖယားခင်ရဲ့အလိုတော်ကိုလိုက်မဲ့အစားဖယားကိုဆန့်ကျင်ဖို့သူတို့ဆုံးဖြတ်လိုက်ကြတယ်ဒါပေမဲ့ဒီနေ့ဖယားကိုဆန့်ကျင်တဲ့အခါတိုင်းမှာအဖိုးခါတော့ရှိတယ်ဒီနေရာမှာတော့တို့ဖခင်ကိုဆန့်ကျင်တဲ့အခါဘာပြောလဲဆို Come let us make bricks and burn them thoroughly and they had brick for stone and build for mortar then they said come let us build ourselves a city a tower with its top in the heavens and let us make a name for ourselves ဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုဘာမှလို့ကြာရင်တော့ငါတို့ဆိုတာတွေ့ရအင်္ဂလိပ်လိုမှဆိုတော့Let us make, let us build for our name's sake. ငါတို့နာမည်အတွက်ငါတို့လုံခြုံမှုအတွက်ငါတို့ညီညွတ်မှုအတွက်ငါတို့နာမည်ကြီးပြီးတော့မှငါတို့ကြိုက်သလိုအသက်ရှင်ဖို့ရန်အတွက်ငါတို့စောင့်မယ်လူရဲ့ခွန်အားနဲ့ဖခင်ကိုညှင်းပယ်လိုက်တဲ့အခါမှာအားလုံးဆက်ပြီးဖတ်မယ်ဆိုတွေ့တဲ့အတိုင်းပဲဖယားတစ်ခင်မပါဘဲနဲ့လူရဲ့ကြိုးစားမှုကတော့ရှုပ်ထွေးမှုဖြစ်တယ်။ညမဒီနေ့ကျွန်တော်တို့ရဲ့ဘဝထဲမှာအိမ်တော်မိသားစုထဲမှာဘဝသက်တာထဲမှာမိမိသဘောနဲ့ဆုံးဖြတ်တဲ့အခါတိုင်းမှာရလက်ကရှုပ်ထွေးမှုဖြစ်တယ်။ဒီနေ့ဖယားမပါဘဲနဲ့မျောစင်အမြင့်ကြီးကိုဆောက်ပြီးတော့မှတက်သွားပေမဲ့လည်းကောင်းကင်အထိရောက်အောင်ဆောက်မယ်ပြောပေမဲ့လည်းဘယ်သူမှကောင်းကင်ရောက်အောင်မဆောက်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကငါတို့ကောင်းကင်အထိရောက်အောင်တက်မယ်ဖျားမပါဘဲနဲ့ကောင်းကင်တက်ဖို့ကြိုးစားတဲ့အရာကလုံးဝမဖြစ်နိုင်ဘူးအဲ့ဒီကကြတော့ဖျားကိုဆန့်ကျင်ပြီးသူတို့တက်ဖို့ကြိုးစားတဲ့ခါမှာငါတို့လုံးမယ်ငါတို့ဆောက်မယ်ငါတို့တက်မယ်ငါတို့ပဲဆိုပြီးတော့မှဆောင်ရွက်တဲ့ခါမှာဖျားသခင်ကလည်းဒီတိုင်းနေလို့မရတော့ဘူးသူတို့ကအဲ့လောက်ထိငါ့ကိုဆန့်ကျင်နေဆိုတော့ငါတို့လည်းတခုလုပ်ရမယ်ဆိုဖျားသခင်ကလည်းပြောတယ်ငါတို့လည်းဆင်းကြည့်အောင်သူတို့ကဘယ်တော့မှမိမာမဟုတ်တဲ့ကြောင့်ဘုရားသခင်ကမြန်မြန်ဆင်းလာတယ်။နော်ဒီမှာရေးထားတဲ့စကားလေးကအမှန်တန်လားတယ်။သူတို့ဘယ်တော့မှတက်လာလို့မိမာမဟုတ်တဲ့ကြောင့်ဘုရားသခင်ကဒီလောက်ဒီငါ့ကိုတွေ့ကျင်တယ်ဆိုတော့ तू ဆင်းလာပြီးတော့မှတခါတည်းသူတို့ရဲ့အကျံစီတွေအလုံးကရှုပ်ထွေးသွားတယ်။ဒီနေ့လူရဲ့ကြိုးစားမှုကဘုရားရှိကိုမရောက်ဘူး။ဘုရားကပဲလူရှိကိုရောက်နိုင်တယ်။ဒါကကျွန်တော်တို့နော် theology ကပြောမယ်ဆိုရင်တော့ theology of work လူရဲ့ကြိုးစားမှုကနောက်ဆုံးမှာရှုပ်ထွေးမှုပဲ။ဒါပေမဲ့ theology of grace ကတော့ဘုရားခင်ဆင်းလာတဲ့ခါကျမှတွေ့တာဖြစ်တယ်။ဒါပေမဲ့ဒီနေရာမှာဘုရားခင်ကသူ့ရဲ့အကျဉ်းစီကိုဘလို့နဲ့လောက်လိုက်လဲဆိုတော့ဘာသာစကားတစ်မျိုးတည်းဆိုရင် we can see there is power in unity ။တစ်မျိုးတည်းရှိရင်အားလုံးကတစ်မျိုးတည်းပြောရင်အားလုံးပြောလိုက်ရင်ဗိုလ်ချနိုင်တဲ့လူနောက်အားလုံးက yes ပဲ။အဲ့တော့ဒါက authoritarian leadership ကကပ္ပဟုချမ်းနဲ့ဆက်တာမြန်မာပြည်ကဆက်တာမဟုတ်ဘူး။အဲ့ဒီမှာဘူချုပ်နေရောတာကတခါတည်းနဲ့စီးယုံနိုင်ပြီးတော့မှအုတ်ချုပ်နိုင်တဲ့အခါမှာနေမြေတွေအားလုံးကိုအုတ်ချုပ်ပြီးမှသူကဘာပြောလဲငါတို့လုပ်မယ်ဆိုတော့အားလုံးက yes ပဲဒါပေမဲ့ unity ကလည်းရှိတယ်ဘာသာစကားတစ်မျိုးတည်းပြောတဲ့အကြောင်းမလို့အားလုံးဘာသာစကားတစ်မျိုးတည်းဖြစ်နေတဲ့ညီညွတ်မှုဒီနေ့ကျွန်တော်တို့ညီညွတ်မှုရှိရင်မကောင်းတာလုပ်ရင်လည်းဖြစ်တယ်ဒီနေ့ညီညွတ်မှုဟာမ
မကောင်းတဲ့ဘက်မှာလည်းတော်တော်လေးကိုလိုအပ်တယ်စာရမဏေကလည်းအဲကြောင့်မို့စီယုံရေးကောင်းတယ်နော်လူဆိုးခိုင်းတွေကလည်းသူ ਈ တောက်ပြီးမှတစ္ဆာဆိုကြတယ်ငါတို့ဘယ်တော့မှတစ္ဆာမဖောက်ဘူးဖောက်ရင်ဒီနေ့ကျွန်တော်တို့ညီညွတ်ချင်းကအင်မတန်မှာအရေးကြီးပါတယ်အကြောင်းမလို့ဘုရားသခင်ကတည်တဲ့အကြောင်းဘာသာစကားတစ်မျိုးတည်းတော့ဆက်ပြီးထားလို့မရတော့ဘူးဆိုပြီးမှလာကြငါတို့ဆင်းသက်ကြကုန်အံ့ဆိုဟိုလူတွေကငါတို့စောင့်မယ်ငါတို့တက်မယ်ဆိုတော့တက်လို့မရတော့ငါတို့ဆင်းမယ်ဆိုပြီးမှဘုရားသခင်ဘာသာစကားတွေအားလုံးကိုကွဲစီလိုက်တဲ့ခါမှာရှုပ်ထွေးမှုတွေဖြစ်ပြီးတော့ရဲတဲ့ကြီးဆက်ဆောက်လို့မရတော့ဘူးအဲ့ဒီမှာအားလုံးကစကားတွေပြောလို့မရတဲ့ခါမှာဟိုဘယ်လိုမှဆက်သွယ်လို့မရတဲ့ခါကျစိတ်ဆိုးလာကြမယ်အဲ့ခါကျတော့နောက်ဆုံးမှပြုံးပြန်နေဖြစ်ကုန်တယ်ကချင်လူမျိုးတွေထဲမှာတော့မှနော်ကချင်စကားမှာလူမျိုး6မျိုးတည်းမှာမှတချို့ကဒီနှစ်ဖူးလို့ပြောရင်အဲ့ဒီကချင်လိုနှစ်ဖူးနဲ့ပြောရင်ဟိုရိုမန်လိုကြတော့ဖင်းလို့အဓိပ္ပာယ်ရတယ်ကျွန်တော်ကလီဆူးနှစ်ယောက်နဲ့နေတဲ့ခါမှာ Holy Spirit မနေ့ဆိုရင်ကျွန်တော်ကဆွတ်တောင်းတဲ့ခါ Holy Spirit ဆိုတော့လီဆူးနှစ်ယောက်ကဟိုဘက်ကနေတိတ်ပြီးတော့နားမခံနိုင်ဘူးတဲ့ Holy ဆိုတာလီဆူးလို့ဆဲတာရတယ်ဟာကျွန်တော်ကဒီဘက်ကနေဆဲတယ်လို့သူတို့ကအောင်းမင်းနေတယ်တော့ဘာသာစကားတွေမတူတော့တဲ့ခါမှာကိုကကောင်းတာပြောရင် तू ကဆဲတယ်လို့အောင်းမင်းတယ်ဆိုတော့ယဉ်ကျေးမှုမတူတဲ့ခါမှာရှုပ်ထွေးမှုတွေဖြစ်လာတဲ့ခါမှာအလုဆက်လို့လို့မရတော့ဘူး꽌ပြမှုတွေဖြစ်သွားတယ်အဲ့ဒီအချိန်မှာသူတို့ရဲ့ကြိုးစားမှုကတော့သူတို့ရဲ့နာမည်အတွက်သူတို့ရဲ့ခွန်အားနဲ့သူတို့ရဲ့ဤပညာနဲ့သူတို့ရဲ့ရည်ရွယ်ချက်ဖခင်ကိုစန့်ကျင်ပြီးတော့မှဆောင်ရွက်တဲ့ခါမှာဖခင်ကအေးစစ်စစ်ပဲလာပြီးဒီလူတွေကိုတော့ဒီတိုင်းထားလို့မရတော့ဘူးဒီနေ့မြန်မာနိုင်ငံမှာ135မျိုးရှိတယ်စကားပြောတာဒီနေ့ကဘာမှာတချို့ကတော့6000ပြောတယ်အများအသေးစိတ်ခွဲလိုက်12000လောက်ရေဘူးရအဖြစ်ပြောတယ်အဲ့လိုများတဲ့ဒီဘာသာစကားအမျိုးမျိုးတွေကဘယ်ကနေပြီး꽌ပြတယ်လဲဆိုတာကဘာဦးချန်းကတော့တိတိကျကျပြောထားတယ်ဒါပေမဲ့အဲ့ဒီကဘာဦးချန်း17ပြီးပြီးချင်းမှာ chapter 12ကိုရောက်တဲ့ခါမှာကျတော့အံ့ဩစရာကောင်းတာကအဲ့ဒီလို꽌ပြတဲ့အားလုံးကိုဘုရားသခင်ကGod has plan and purpose for all the tribes, but he choose only one person. Abraham တယောက်ကိုဘုရားသခင်ကပြန်ပြီးမှရွေးကောက်တယ်။ရွေးကောက်ပြီးတော့မှ Abraham နဲ့အသက်တာထဲမှာဘုရားသခင်ဘာလုပ်လဲဆိုတာလေးကိုနားထောင်ကြည့်ပါ။ခုနကတော့နဲ့နိုင်ရှင်ကြည့်ရင်ဘာကွာတယ်လဲဆိုတာနားထောင်ကြည့်ပါ။ထာဝရဘုရားသည် Abraham ကိုခေါ်တော်မူ၍သင်၏ပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ငါပြတ်လက်တန်သောပြည်သို့သွားတော့ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်းဤနာမကိုကြီးမြတ်စေမည်တင်းကြီးကောင်းကြီးခံရသောသူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုချိန်ဆသောသူကိုငါချိန်ဆမည်တင့်အားဖြင့်လေလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အာမင်ဒီမှာကျတော့ blessing ကငါမျိုးပြန်လာတယ်အာဗြဟံတင့်ကိုငါကောင်းကြီးပေးမယ်တင့်ကိုငါနာမည်ကြီးစေမယ်ဒီတော့မှတင်ဟာကောင်းကြီးခံရတဲ့လူဖြစ်မယ်တင်းကိုကောင်းကြီးပေးတဲ့လူငါကောင်းကြီးပေးမယ်တင်းကိုချိန်ဆတဲ့လူငါချိန်ဆမယ်တင်းအားဖြင့်ခုနကလူမျိုးအလုံးကိုကောင်းကြီးမင်္ဂလာဖြစ်စေမယ်လို့ဘုရားရှင်ကပြန်ပြောတဲ့အခါအာဗြံကအဆောက်အဦလည်းမဆောက်ဘူးအာဗြံကသူ့နာမည်ကြီးဖို့လည်းမရှာဘူးအာဗြံကအဲ့ဒီလိုလက်ဆုမတောင်းဘူးဘုရားသခင်ကရွေးကောက်ပြီးတော့မှသူမတောင်းတဲ့ဆုတွေကိုပေးလိုက်တာဖြစ်တယ် promise ဟိုလူတွေကြိုးစားတာကြတော့မပေးဘူးမကြိုးစားတဲ့လူကြတော့ပေးလိုက်တယ်အာမင်အဲ့ဒါကြောင့်မလို့ငါဆိုတဲ့အတ္တနဲ့ဖျားမပါရင်တော့ကြိုးစားလို့လည်းမရနိုင်ဘူးရရင်တော့မှအဲ့ဒီအရာတွေအားလုံးကအမင်္ဂလာပြန်ဖြစ်သွားတယ်ဒါပေမဲ့ငါဆိုတဲ့အရာကိုဖယ်ပြီးတော့မှငါဆိုတဲ့နေရာမှာဖျားသခင်ရဲ့စကားတော်ကိုနားထောင်တယ်ဖျားရဲ့ဂရုတော်ကိုခံယူပြီးတော့မှဖျားသခင်ကိုယုံကြည်ပြီးတော့မှဖျားကိုဖျားနေရမှာထားတဲ့ခါမှာတော့မတောင်းတဲ့ယာတွေအားလုံးဖျက်ရှင်ပေးတယ်။ဟာလေလုယာ။ဖျက်ရှင်မလက်ကိုတီးပြီးတော့ချီးမွမ်းရအောင်။ကိုဖျက်ရှင်နာမှာပုန်းချပါစေ။ဟာလေလုယာ။အကြောင်းမဒီနေ့ငါလူမျိုးငါတိုင်းပြည်ငါနာမည်ကြီးဖို့ငါလုံခြုံဖို့ငါရဲ့ identity နော်ငါရဲ့ security ငါရဲ့တိုးတက်ရေးငါရဲ့ချမ်းသာရေးဆိုပြီးတော့မှမိမိကိုမိမိပဲဦးစားပေးတဲ့လူများအတွက်ဒီနှုတ်ကပတ်တော်အပြင်ဖျားရှင်စကားပြောပါစေဒီနေ့ကျွန်တော်တို့အယောက်စီတိုင်းအတွက်ကျွန်တော်တို့ကိုပို့စိတ်ဝင်စားတဲ့ဖန်ဆင်းရှင်ဖျားရှိတယ်
ဒါကြောင့်မလို့အာဗြဟံရဲ့တက်တာထဲမှာဟိုလူတွေတောင်းတာကတော့ဘုရားရှင်မပေးဘူးအာဗြဟံကိုကြတော့ငါယေရှုပြုမယ် I promise you ဘုရားသခင်ကဂတိတော်နဲ့အလုပ်လုပ်တဲ့ဘုရားဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေရာမှာကဘာဦးကျမ်း7ကတော့ theology of walk အလုပ်နဲ့လုပ်တဲ့လူတွေရဲ့ရလတ်ဘာသာတရားတွေရဲ့ရလတ်ကဘာဦးကျမ်း7ကတော့စတဲ့ကဘုရားသခင်ကလူတွေကိုကယ်တင်မဲ့အစီအစဉ်ကယေရှုတော်အပြင်အစပြုတာဖြစ်တယ်အာဗြဟံကိုရွေးကောက်ပြီးတော့မှအဲ့ဒီလူမျိုးစုတွေကိုအားလုံးကကောင်းချီးပေးမယ်လို့ပြောတယ်။ဟာလေလုယာ။နောက်ဘုရားသခင်ကဣသရေလလူမျိုးကိုရွေးကောက်လိုက်တယ်။ဒီဣသရေလလူမျိုးကိုရွေးကောက်တဲ့အခါမှာဒီကျွန်တော်ထွက်မြောက်ရခြင်းမှာပြည့်ညတ်တော်တွေကိုပေးတဲ့အခါမှာလည်းဘုရားရှင်ကဗာပြောလဲဆိုတော့တစ်ချက်လေးဖတ်ချင်ပါတယ်။ Exodus chapter 19 verses 5 to 6. ထွက်မြောက်ရခြင်းအခန်းကြီး19အငယ်5နဲ့6ထို့ကြောင့်ယခုတွင်သင်တို့သည်ငါ့စကားကိုအမှန်နားထောင်၍ငါ့ပရိညင်ကိုစောင့်ရှောက်လင်အခြားသောလူမျိုးတကာထက်သင်တို့သည်ငါပိုင်ထိုက်သောဘန္နာဖြစ်ရကြလိမ့်မည်။မြေကြီးရှိသမျှသည်ငါ၏ဥစ္စာဖြစ်၏။သင်တို့သည်လည်းမင်းစည်းစိမ်ရှိသောယေဘုဟိမျိုးတန်ရှင်းသောလူမျိုးဖြစ်ရကြလိမ့်မည်ဟုသောအမိန့်တော်ကိုဣသရေလအမျိုးသားတို့အားဆင့်ဆော်လိုဟုအမိန့်မိန့်တော်မူ၏။အာမင်။ဒီချမ်းချင်းရကျွန်တော်ကြည့်တဲ့အခါမှာလူမျိုးတွေအားလုံးထဲမှာဣသရေလအမျိုးကိုရွေးကောက်တာအာဗြဟံကိုဂတိထားတဲ့အတိုင်းပဲရွေးကောက်ပြီးတော့မှအဲ့ဒီရွေးကောက်ရခြင်းရဲ့ရည်ရွယ်ချက်ကဘာရည်ရွယ်ချက်လဲဆိုရင်တော့အဲ့ဒီဣသရေလအမျိုးတွေကနေပြီးတော့ဘုရားသခင်ကကယ်တင်ရှင်ကိုလူသားတွေအတွက်ပြည့်စုံပေးတာဖြစ်တယ်။အကြောင်းမလို့တချို့တွေကပြဿနာရှိတယ်ဘုရားသခင်ကမျက်နှာလိုက်တယ်ဣသရေလလူမျိုးကိုပဲချစ်တယ်ဒါပေမဲ့ဣသရေလလူမျိုးကိုရွေးကောက်တဲ့ကဖခင်ရဲ့ရည်ရွယ်ချက်ကလူမျိုးတွေကိုကောင်းချီးပေးဖို့ဖြစ်တယ်။အဲကြောင့်မလို့ဘာမှမျက်နှာခွဲခြားတာမရှိတော့ဘူး။ဘာဖြစ်လို့ဣသရေလလူမျိုးကိုရွေးလဲ။လူမျိုးတွေကိုကောင်းချီးဖြစ်စေဖို့။လူမျိုးတွေကိုဘယ်လိုကောင်းချီးဖြစ်စေလဲဆိုရင်တော့အဲဒီယူဒအမျိုးကနေလာတဲ့ကယ်တင်ရှင်ယေရှုခရစ်တော်အပြင်လူမျိုးတကာကောင်းချီးခံစားဖို့ဖခင်သခင်ကဂတိတော်ရှိတယ်။အဲ့ဒီဂရိတော်ဘာမှပြည့်စုံသွားလဲဆိုရင်တော့ယေရှုရဲ့လက်ဝါးကမ်းတိုင်းမှာပြည့်စုံသွားတယ်ဘယ်လိုအဖြစ်ပြည့်စုံသွားတယ်လဲဆိုတာလေးကိုဂလာတိဩဝါဒစာဆောင်အခန်းကြီး3အငယ်14မှာတွေ့ရတယ် Galatians chapter 3 verse 14 we can see the fulfillment of the promise of God through Jesus Christ အကြောင်းမူကားအာဗြဟံခံရသောကောင်းချီးမင်္ဂလာသည်ယေရှုခရစ်အပြင်တပါးအမျိုးသားတို့ပေါ်၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂရိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအပြင်ခံရကြမည်အကြောင်းဒီ။ဟာလေလုယာ။အဲ့ဒီအာဗြဟံခံရတဲ့ကောင်းချီးမင်္ဂလာတွေအားလုံးဂရိတော်တွေအားလုံးကသခင်ယေရှုအပြင်တပါးအမျိုးသားတွေပေါ်မှာပြည့်စုံတယ်။အဲ့လိုပြည့်စုံမှုရတဲ့ Matthew 28 verses 18 to 20မှာ Go and make disciples of all nations လူမျိုးတကာကိုသွားပြီးတော့မှငါတပည့်ဖြစ်စေပါလို့ပြောတဲ့အခါမှာအဲ့ဒီမှာစကားကလူမျိုးတကာဆိုပန်တာအက်နီဆိုတဲ့ Greek စကားကိုသုံးထားတယ်။လူမျိုးတကာလို့ပြောလိုက်တဲ့အခါမှာလူမျိုးနွယ်စုတစ်ခုချင်းစီကိုဖျားသခင်ချစ်တယ်။အဲ့ဒီလူမျိုးနွယ်စုတစ်ခုချင်းစီကိုသွားပြီးမှဟောပါလို့ပြောလိုက်တဲ့အတွက်ကြောင့်ဒီနေ့သာသနာပြုဆရာတွေကအဲ့ဒီ Greek Commission ကိုနားထောင်ပြီးတော့အမိန့်တော်ကိုနားထောင်ပြီးတော့မှမြန်မာနိုင်ငံမှာတရားလာဟောတဲ့အခါမှာ1813မှာဆရာယူရတန်ရောက်လာတယ်။1813မှာဆရာယူရတန်မြန်မာလူမျိုးတွေမှာသာသနာပြုတာ6နှစ်ကြာမှဦးနော်တယောက်ပဲရတယ်။ဒါပေမဲ့သူ့ရဲ့associate ကဘော့ဒ်မန်နော်သူရဲ့လက်တွဲတဲ့တာသနာပြုဆရာကြီးရောက်လာတဲ့ခါမှာကျတော့ကရင်လူမျိုးတွေအများကြီးပြောင်းလဲသွားတယ်။ဘာကြောင့်လဲဆိုတာကအလကားမဟုတ်ဘူး။ Why the Karen people respond as a whole village as a mass conversion? Why? အချင်းရရင်တော့အဲ့စာအုပ်ကိုဖတ်ကြည့်ပါ။ Eternity in heart ဆိုတဲ့စာအုပ်ထဲမှာဒီကြောင်းရလေးကိုဖတ်တဲ့အခါတော်တော်လေးစိတ်ဝင်စားစရာကောင်းတာကကရင်လူမျိုးတွေရဲ့နှစ်တက်ကူက2955ဆိုခရစ်တော်မလာခင်တည်းကနော်ကလင်ဒါကရှိတယ်အဲ့ဒီထဲမှာမှစိတ်ဝင်စားစရာကောင်းတဲ့အရာကကျွန်တော်အများကြီးရှိပြီပဲနှစ်ခုဖြတ်ပြောချင်တာပေါ့နော်လူမျိုးຫນွယ်စုအသီးသီးမှာဖခင်ခင်ကအံ့ဩပဲကြိုတင်ပြင်ဆင်ထားတာရှိတယ်ဒါပေမဲ့မြန်မာနိုင်ငံမှာရောက်တဲ့အခါမှာကျတော့ခုနကမြန်မာလူမျိုးတွေမှာကျတော့သာသနာပြုရတာမလွယ်ဘူးဒါပေမဲ့ကရင်လူမျိုးတွေကြတော့ဘာဖြစ်လို့ respond လုပ်တာလွယ်တယ်လဲဆိုတော့အဲ့ဒီစာအုပ်မှာသူကသူ့သတင်းပြုထားတာကဒီကရင်လူမျိုးအကြောင်းမပြောခင်ကျွန်တော်အာဖရိကစာဝီလူမျိုးစုထဲမှာသာသနာပြုတာလေးအရင်ဆုံးဥပမာလေးပြောချင်တယ်အဲ့ဒီဘဲမှာသာသနာပြုဆရာကသွားပြီးတော့မှအေးဝင်ကလေးဟောတဲ့ခါမှာသူတို့ကယေရှုခရစ်တော်အကြောင်းကိုပြောတယ်
ဘယ်သူမှစိတ်ဝင်စားအောင်ပေတရုအကြောင်းပြောတယ်ဘယ်သူမှစိတ်ဝင်စားအောင်ပေါလုအကြောင်းပြောတယ်ဘယ်သူမှစိတ်ဝင်စားအောင်ဒါမဲ့ပြောရင်ပြောရင်နဲ့ဘယ်သူအကြောင်းရောက်သွားလဲဆိုတော့ယူဒါစ်ကယုအကြောင်းရောက်သွားတဲ့ခါကျတော့အားလုံးစိတ်ဝင်စားတယ်ဟာယူဒါစ်ကယုလို့ဖြစ်ရမယ်ဘာဖြစ်လို့ဆိုတော့သူတို့ရဲ့လူမျိုးနယ်စုကတခြားလူရင်းနေနဲ့ယင်းနီအောင်လို့ပြီးတော့မှတကက်ခင်ပြီဆိုတဲ့ခါကျမှညစာစားပွဲခေါ်ပြီးတော့အခုလိုမျိုးပေါ့နော်အာနှစ်သိကူးပွဲလိုမျိုးတခါတည်းလို့ပြီးတော့မှပျော်လိုက်တာခင်လိုက်တာဆိုနေပြီးတော့မှအားလုံးပျော်နေတဲ့အချိန်မှာအနောက်ကနေပြီးမှထိုးပြီးတော့မှအုံနောက်ပေါ်ဖောက်စားတယ်အဲ့လိုလုံနိုင်တဲ့လူကသူရဲကောင်းသာသနာပြုလို့လုံးဝမရတဲ့အချိန်မှာတရက်ကျတော့သူတို့တွေလူမျိုးနယ်စုချင်းချင်းအကြီးကျယ်ရန်ဖြစ်တော့ဘလို့မှကျန်ကိုငိမ့်လို့မရဘူးဒါပေမဲ့တနေ့ကျတော့အဲ့ဒီခေါင်းဆောင်ကြီးကနေပြီးမှသူတို့နဲ့ရံဖြစ်တဲ့အုပ်စုတွေ့ကြပြီးတော့ရံမဖြစ်တော့ဘဲနဲ့ဘာလို့လဲဆိုရင်တော့သူ့ရဲ့ကလေးလေးကိုဖေးလိုက်တယ်အဲ့ဒီရံသူအုပ်စုကလူစိုးကလူရိုင်းခေါင်းဆောင်ကအဲ့ဒီကလေးလေးကိုယူလိုက်ရတယ်ဟာအဲ့ဒါဘာလဲဆိုတော့အဲ့ဒါ peace chain အဲ့ဒီကလေးအသက်ရှင်သေးရနောက်တစ်ခါရံမဖြစ်ရတော့ဘူးဟာသူတို့တွေအားလုံးပြန်တည့်သွားတဲ့ခါကျတော့မှသာသနာပြုဆရာကြီးကအေးငါပြောနေတဲ့ယေရှုခရစ်တော်ဟာ peace chain ဖြစ်တယ်အဲ့ဒီခါကျတော့အဲ့ဒီမှာ80ရာခိုင်နှုန်းပြောင်းလဲသွားကြတယ်အဲ့ဒီ peace chain ဆိုတဲ့ concept နဲ့ပတ်သက်ပြီးတော့မှသူတို့ပြောင်းလဲသွားကြတယ်အဲ့ဒီမှာဆက်ပြီးတော့ကျွန်တော်တို့စာမျက်နှာကိုလှန်လိုက်တဲ့ခါမှာကိရင်လူမျိုးတွေအကြောင်းပါလာတယ်အဲ့မှာကိရင်လူမျိုးတွေနဲ့ပတ်သက်ပြီးမှဗာရေးထားလဲဆိုရင်တော့ကျွန်တော်တို့အားလုံးသိကြတယ်ပကပယောယောဆိုတာဖျားပြန်အဲ့ဒီဖျားဆိုတဲ့ concept က1955မတိုင်ခင်တည်းကကိရင်လူမျိုးတွေထဲမှာရှိပြီးသားဖြစ်တယ်။ခရိယံမလာခင်တည်းကအေးဝင်ကလေးတရားမဟောခင်တည်းကသူတို့မှာအဲ့ဒီနော်ယောဆိုတဲ့ပုဂ္ဂိုလ်ကဖန်ဆင်းရှင်ဖြစ်တယ်။သူကဘယ်တော့မှမဖြောင်းဘူးတဲ့။ဘယ်တော့မှမနာဘူးတဲ့။သူကအင်မတန်မှဖြောင်းမတ်တယ်။အင်မတန်မှတန့်ရှင်းတယ်။သူကဖန်ဆင်းရှင်ဖြစ်တယ်။အဲ့ဒီထဲမှာရင်လွမ်းမိုးတဲ့အကြောင်းတွေမှလည်းကိရင်လူမျိုးတွေထဲမှာရှိတယ်။နော်ခုနကတော့စေစင်မျိုးဆက်ထဲမှာပြောကျွန်တော်အရင်စိတ်ဝင်စားတာထိုင်နေရင်းနဲ့ခုနကတရားဂျိုးဇက်တို့တချင်းဆိုတဲ့ကံမှာဗလဲမူတီနဲ့ပါတီအမိုးနဲ့အပါနဲ့ကွဲသွားတာဒါပေမဲ့ကျွန်တော်ဖတ်တဲ့စာအုပ်ထဲမှာတော့အမိုးနဲ့အပါနဲ့ကွဲသွားတာမဟုတ်ဘဲနဲ့တော့ဖျားနဲ့ကွဲသွားတာဖျားနဲ့လည်းကွဲသွားပြီးတော့မှဘာဖြစ်သွားလဲဆိုတော့သူတို့ကိုဖျားပေးထားတဲ့စာအုပ်ပါပျောက်သွားတယ်အဲ့ဒီစာအုပ်ပျောက်သွားပြီးတော့မှအပါနဲ့အမိုးနဲ့လည်းကွဲတယ်ဖျားနဲ့လည်းကွဲတယ်စာအုပ်လည်းပျောက်သွားပြီးတော့မှအဲ့ဒီယာဇဝင်လေးတွေကဆက်ပြီးမှကျန်တဲ့ကံမှာသူတို့မှဆိုရိုးစကားပါရှိလဲတော့တနေ့ကျရင်ပျောက်သွားတဲ့စာအုပ်ပြန်ရောက်မယ်တနေ့ကျရင်အဲ့ဒီပျောက်သွားတဲ့စာအုပ်ကိုဘလိုနည်းနဲ့ရောက်လာမလဲဆိုရင်တော့မြင်းစီးပြီးတော့မှ your brother white brother will bring the black book with horse အဲ့ဒီအရာကသူတို့တနေ့ပြန်ရမယ်တနေ့ဖခင်ကသူတို့ကိုပြန်လှည့်ပြီးတော့ကြည့်ရှုမယ်ဆိုတော့အရာကရှိနေတဲ့အချိန်မှာဇန်ယူဒဇန်ကမြန်မာပြည်မှာတရားဟောတော့မှဒီဆရာယူရတဲ့သာသနာပြုဆရာတွေကမြင်းကြီးစီးပြီးတော့မှချမ်းသာအုပ်ကန်ပြီးမှမြင်းနဲ့သွားပြီးမှကရင်လူမျိုးတွေမှတရားသွားဟောတဲ့ခါမှာငါတို့စောင့်နေတဲ့ brother တော့ပြည့်ရောက်ပြီငါတို့ပျောက်သွားတဲ့ဆာအုပ်ကတော့ပြည့်ရောက်ပြီပြီးတော့ငါတို့ပြောနေတဲ့ယွာဆိုတဲ့ဖခင်ကအခုငါတို့ရှိကိုပြန်လာပြီဆိုတဲ့ခါမှာဒီနေ့အံ့ဩစရာကောင်းတာဒီကရင်စကားယွာကလုံးဝခရိယံဖြစ်လို့ကြောင်းလဲစရာမလိုဘူးခရိယံမဖြစ်ခင်တော့လည်းဒီဖခင်ပဲခရိယံဖြစ်လာတဲ့ခါမှာလည်းဒီဖခင်ပဲပြီးတော့မှနောက်ထာဝရမှာလည်းဒီဖခင်ကဘယ်တော့မှမသေးတဲ့ဖခင်ဖြစ်တယ်။ဒါကြောင့်မလို့ဒီစကလုံးကနေပြီးတော့မှပြည်လူမျိုးအများစုအတွက်လက်ခံပြီးတော့မှ mass conversion ဖြစ်တယ်လို့စာအုပ်မှာမှတ်တမ်းတင်ထားတယ်။ hallelujah အဲ့လိုပဲကချင်လူမျိုးတွေဘာလို့ပြောလဲလဲဆိုရင်တော့ Gregson ဆိုတာကနတ်စာဘဝမှာတည်းက Gregson ဆိုတာရှိတယ်။ဒါပေမဲ့အဲ့ဒီ Gregson ကအဝေးမှာရောက်နေပြီးတော့မှသူတို့အခုကြောက်နေရတာကနတ်တွေကိုကြောက်နေရတယ်နတ်တွေကိုပူဇော်ပတ်သနေရတယ်ဒါပေမဲ့သာသနာပြုဆရာတွေကတရားလာဟောတဲ့ခါမှာကျတော့အဲ့ဒီနတ်တွေကိုကြောက်ဆရာမလိုတော့ဘူးသခင်ယေရှုခရစ်တော်ဟာပြည့်စုံတဲ့ယေရှုဖြစ်တယ်သခင်ယေရှုကိုယုံကြည်တယ်ဆိုရင်တော့ဂရိုက်ကဆန်ရှိကိုပြန်ရောက်မယ်ဆိုတော့ဟာသူတို့အားလုံးအစင်နေပဲကြောက်တချင်လူမျိုးအများစုကဂရိုက်ကဆန်ဆိုတာဒီနေ့အထိခရစ်တော်အားဖြင့်ဘုရားသခင်ရှိကိုပြန်ရောက်တဲ့ခါမှာစကလုံးပြောင်းဆရာမလိုဘူးဒါအလားဆိုတာကတော့နည်းနည်းစကားပြောတာခက်ခဲတယ်အဲ့ကိစ္စတော့ကျွန်တော်မပြောတော့ဘူးပကပိုင်းဝါဆိုတဲ့အကြောင်းမှကျွန်တော်တို့ပြောလိုက်မယ်။ဟာလေလုယာ။အကြောင်းမလို့ကရင်လူမျိုးများသည့်ဘုရားသခင်ကနှကိုတွေကရွေးချယ်ထားတာဖြစ်တယ်။အကြောင်းမလို့တချို့တန်းစားကိုလစ်လာတဲ့လူတွေကဘယ်လိုပြောကြလဲဆိုတော့ဣသရေလလူမျိုးထဲမှာပျောက်သွားတဲ့အနယ်ထဲမှာကရင်များပါသလား။ဗင်ဂျမင်အမျိုးလိုတချို့ကပြောကြတယ်။ဘာဖြစ်လို့ဆိုအခုအဝိစားတွေလည်းကြီးတဲ့ကမှာအော်တန်းစားတွေကပြောတဲ့ဟာတွေပါတယ်ဆိုတော့ဒီနေ့
ခရစ်တော်မလာခင်တည်းကဘုရားသခင်ကလူမျိုးတွေကိုပြင်ဆင်ထားရခြင်းဘာအတွက်လဲအာဗြဟံကိုပြင်ဆင်ခြင်းသည်လူမျိုးအပေါင်းကောင်းကြီးခံစားဖို့ဖြစ်တယ်လို့ကရင်လူမျိုးများကိုဘုရားသခင်ရွေးချယ်ခြင်းသည်သူစဘာကိုကောင်းကြီးဖြစ်စေဖို့ဖြစ်တယ်မြန်မာနိုင်ငံမှာလူများစွာကိုကောင်းကြီးမင်္ဂလာဖြစ်စေဖို့ဖြစ်တယ်အဲ့ဒီကောင်းကြီးမင်္ဂလာဖြစ်စေဖို့ရန်အတွက်ကတော့ဘာလို့လဲဆိုရင်တော့ညီညွတ်ခြင်းလိုအပ်တယ်ခရစ်တော်၌တလုံးတဝရခြေလမ်းဖို့လိုအပ်တယ်အဲ့ဒီညီညွတ်ခြင်းအတွက်အကောင်းဆုံးနမူနာကတော့ကရင်ဖားစီပဲဖြစ်တယ်ဟာစီမှာဘာပါလဲလို့မေးတော့ကျွတ်ဘာမှမသိဘူးဘာမှမပါဘူးတဲ့ဟုတ်တယ်ဒီပုံမှာတော့ဘာမှမတွေ့ရအောင်ဒါပေမဲ့ကရင်လူမျိုးတွေဖားစီဆိုတဲ့ကဘာပါလဲဆိုတော့ဖားပါတယ်ဟုတ်တယ်နော်ဒီမှာတော့ဖားမတွေ့ရအောင်ဖားပါပြီးတော့မှဖားဘယ်နဲ့ကောင်ပါလဲကရင်စစ်သလားကျွန်တော်မေးရမယ်နော်ကျွန်တော်ကစောအေးမင်းဖြစ်သွားပြီဒီနေ့ကတော့နော်သုံးကောင်ကမှန်တော့မှန်တယ်ဒါပေမဲ့သုံးကောင်မဟုတ်ဘူး6ကောင်ထပ်နေကြတာအဲဖားတွေကအကွာဝေးအညီစွာနဲ့ထပ်နေကြတယ်ထပ်နေတာနဲ့မပြီးသေးဘူးမရှိသေးလေအဲ့ဒီအကွာဝေးညီစွာနဲ့ထပ်နေကြတဲ့အလယ်မှာတခုရှိသေးတယ်မရှိလေဟိုက်ကင်းနေတဲ့ကူကျင်းပနေကြတော့ချစ်တော်ညီကိုမော်ရမများကျွန်တော်ကပြည်တော်စုနေမှာသွားလေ့လာထားတာကင်းရင်ပြကန်းကိုတိတ်ချလေ့လာထားတာမရှိလေဆိုတော့စင်ချီလုံးရှိတယ်စင်ချီလုံးရှိတယ်ဟာစင်ချီလုံးစင်ချီလုံးကြီးကြီးပဲစင်ချီလုံးကကြီးကြီးပဲဘာဖြစ်လို့လဲဆိုစိတ်ဝင်စားတဲ့ကကြီးလိုက်တဲ့ခါမှာတဲ့ဒီနေ့လင်မယားနှစ်ယောက်ညီညွတ်ရင်နော်ညီညွတ်ချင်းရှိတဲ့နေရာမှာတဲ့စင်လောက်ကြီးတဲ့ရန်သူတွေကထွက်ပြေးသွားတယ်ဟာလေလုယာအကြောင်းမလို့ကရင်ဖားစီကညီညွတ်ချင်းကိုပုံဆောင်တယ်ဆိုပြီးမှအဲ့ဒီမှာရေးထားတယ်ဒီနေ့ကျွန်တော်တို့ကရင်နှစ်တကူချင်းပါတဲ့အချိန်မှာဖယားသခင်နဲ့ညီညွတ်မယ်ကျွန်တော်တို့အချင်းချင်းညီညွတ်မယ်ဆိုရင်တော့ကရင်လူမျိုးတွေအပြင်ကောင်းချီးမင်္ဂလာယူစီလာမယ်ဖယားသခင်ကဒီကောင်းချီးပေးဖို့ရန်အတွက်ရွေးကောက်ပြီးတော့မှမြန်မာနိုင်ငံမှာကရင်လူမျိုးတွေကိုဖယားသခင်အထူးရွေးကောက်တာကအလကားမဟုတ်ဘူးသာသနာပြုဖို့ဖြစ်တယ်သူရဲ့အကြံစီကတည်င်းကောင်းကိုဆက်ပြီးတော့မှဟောပြောဖို့ဖြစ်တယ်ဒါနဲ့ဣသရေလလူတွေကတည်င်းကောင်းပြောဖို့ဘုရားသခင်ကတာဝန်ပေးပေမဲ့လည်းနားမထောင်တဲ့ခါကျတော့ဘာဖြစ်လဲ။ဟိုကမ္ဘာပေါ်မှာအများဆုံးတတ်ခံရတာဂျူးတွေပဲ။ခေါင်းအမှားဆုံးကလည်းဂျူးတွေပဲ။ဒီနေ့ဘုရားသခင်နဲ့ညီညွတ်မှုမရှိဘူး။အချင်းချင်းညီညွတ်မှုမရှိဘူးဆိုရင်လည်းအဲ့လိုဖြစ်သွားနိုင်တယ်။ခေါင်းမာတဲ့လူတွေဖြစ်သွားနိုင်တယ်။ကိုယ်လူမျိုးဆိုပြီးတော့မှပြန်ပြီးတာဝါတိဆောက်တဲ့လူတွေဖြစ်သွားနိုင်တယ်။ဒါပေမဲ့ဖယားသခင်အတွက်ဥထိတ်ထားပြီးတော့မှကိုရောရွေးကောက်တဲ့ကြောင့်ယေရှုတင်တယ်ကျွန်တော်တို့ကိုဆက်လက်သုံးပါဆိုရင်တော့ဖယားသခင်ကလူမျိုးကိုလည်းစောင့်ရှောက်ပေးမယ်အဲ့ဒီလူမျိုးရဲ့နာမကိုလည်းကြီးမြတ်စေမယ်အဲ့ဒီလူမျိုးအပြင်လည်းအောဘပြုအောင်မယ်အဲ့ဒီလူမျိုးအပြင်လည်းဖယားသခင်နမိတ်လက္ခဏာတွေပြုအောင်မယ်မြန်မာနိုင်ငံမှာကျွန်တော်တို့ကရင်ဆရာဝန်ကြီးတွေကရင်ပညာတတ်တွေကရင်ဝန်ကြီးတွေကရင်နတ်စမတွေကရင်လူမျိုးတွေတာသနာပြုတာချင်းထဲမှာတာသနာပြုတာကရင်ဆရာကြီးတွေရှိတယ်ကချင်ပြည်နယ်မှာကရင်ဆရာကြီးတွေသာသနာပြုတာရှိတယ်။နာဂတောင်တန်းမှာကရင်ဆရာကြီးတွေရှိတယ်။ဒီနေ့သာသနာလုပ်ငန်းမှာတက်ကြွစွာနဲ့တစ်ချိန်လုံးကပါဝင်ခဲ့သလိုကရင်နှစ်တစ်ခုမှာဘုရားသခင်ရွေးကောက်တဲ့ရည်ရွယ်ချက်တွေကိုပြန်စင်စားပြီးကမ္ဘာကိုသာသနာပြုဖို့အမေရိကန်မှာပြန်ပို့ထားတယ်။ဟာလေလုယာ။ဒီနေ့လူမျိုးပေါင်းစုံကိုပြန်လှည့်ပြီးကောင်းချီးမင်္ဂလာဖြစ်ဖို့ညီညွတ်စွာနဲ့ခြေတက်ဖို့ဘုရားသခင်အလိုရှိတယ်။ဘုရားရှင်ရောက်တိုင်းကောင်းချီးပေးပါစေ။ပြအေးမင်းအထူးပဲကျေးဇူး